တကူးလာမွေးဖွားတဲ့သူအများစုတို့ဟာပင်ကိုစိတ်ဓာတ်အပြင်အလွန်သဘောထားကြီးတက်ကြပါတယ်လွတ်လပ်ပေါ်ပါစွာနေတတ်တယ်အမြဲတမ်းကြည်လင်အေးချမ်းစွာနေပြီးပြုံးပျော်ဆွေမျိုးစွာပြောဆိုနေတတ်ပါတယ်ဖြတ်ထုတ်ညာကောင်းမဲ့အာသညာရှင်တယ်အပေါ်ရန်အပြင်ဘာမှအလေးမထားသလိုပေါ်ပေါ်တန်တန်ဖာသီးဖာသာအသွင်တန်တန်နေတတ်ပေမဲ့အရေးကြုံတဲ့အခါမှာရဲရင်ထက်မြက်စွာလောက်ကန်နိုင်စွာရှိကြပါတယ်အရေးကြုံတဲ့အခါမှာခေါင်းဆောင်နေရာမျိုးမှာဝင်ရောက်တာဝန်ယူလောက်ကန်နိုင်စွာရှိကြပါတယ်ကြံတဲ့အချိန်ဒီမှာကြွားဝချင်းကင်းပြီးမတင်မရှာအသွင်နဲ့လာနေတတ်ပါတယ်။ငါတိငါတက်ငါသာမျက်ဆိုတဲ့စရမရှိပါဘူး။ကို့ရည်ချင်းကိုထုတ်ပေါ်ခြင်းမရှိပညာလက်ပဲပွက်နေတတ်ပါတယ်။ဒါပေမဲ့တကူးလပွားတွေဟာအမျိုးတေးကြီးပြီးရင်သွေးမာနကြီးမားကြပါတယ်။ဒေါသထွက်လာရင်ကြောက်စရာကောင်းလောက်အောင်ခက်ထန်လာတတ်ပါတယ်။အလွန်ကောင်းပါစွာအရွက်တိုက်လို့ကြပါတယ်။လက်စားချေလို့ကြပါတယ်။လူတယောက်ပေါ်ရန်သူလို့သတ်မှတ်လိုက်ပြီးဆိုရင်မူလကတိမ်မွေးမှုလိုက်လျောမှုသဘောထားကြီးမှုတွေပျောက်ပြက်ပြီးစိတ်ရောကိုယ်ပါအညူကြီးချိန်မုန်းလေးရှိကြပါတယ်။ဘယ်တော့အခါမှခွင့်လွှတ်ခြင်းမရှိတော့ပဲဒေရပန်တတ်တဆုံလက်တုပ်ပြန်တတ်ပါတယ်။တကူးလားဖွားတွေဟာအမြဲတမ်းလှုပ်ရှားယုံကန်ကြိုးစားနေတတ်ကြပါတယ်။တစ်ခါတည်းံတွေ့ဝေမိုက်မဲစွာပြုမှုတတ်ကြပြန်ပါတယ်။ကြောက်လွယ်ရဲလွယ်တဲ့သဘောရှိတတ်ကြပါတယ်။တစ်ခါတည်းံဘာမှမဟုတ်တာလေးတွေကိုတွန်းဆုပ်နေတတ်ကြပြီးတစ်ခါတည်းံရဲဝံ့ပြတ်သားစွာပြုမှုနေထိုင်တတ်ကြပြန်ပါတယ်။အကြံစီကြီးတဲ့အပျော်ကောင်းတဲ့အပေါင်းအသင်းဆန့်တဲ့အသွားလာလင်းမြန်ပြက်လက်တဲ့အသီးရွက်ကိုပိုနှက်တတ်တယ်။တကူးလပွားတွေဟာဘဝကိုအများအပြည့်ခက်ခဲကြမ်းတမ်းစွာဖြတ်သန်းကြရပါတယ်။အခက်အခဲပေါင်းများစွာကိုလည်းပခုံးနဲ့ထမ်းပြီးဖြေရှင်းပေးရတတ်ပါတယ်။ကိုယ်တိုင်တို့၎င်းမိသားစုဝင်တို့တို့၎င်းအခက်အခဲအကြက်တဲ့ဒီနေ့ချုပ်ချယ်မှုတွေကိုတစ်ချိန်ချိန်မှာရင်ဆိုင်ကြုံတွေ့ခဲ့ရပြီးမှအောင်မြင်တဲ့ဘဝတွေကိုရောက်ကြသူတွေဖြစ်ကြပါတယ်။ဘဝအစမှာတိုက်ပွဲလိုမျိုးခက်ခဲကြက်တဲပြီးမှနောက်ဆုံးမှအောင်မြင်တတ်ပါတယ်။အထူးသဖြင့်စိတ်ညံတဲ့ကောင်းပါစွာငင်းခုန်လို့တဲ့ကိုကင်ဆွဲတဲ့ဝါဒကိုတရရသည်ဆုပ်ကင်ထားတတ်ပါတယ်အစအစအရာရာကောင်းဆောင်လှုပ်လှူတတ်ကြပါတယ်ဘယ်တော့မှမလိမ်မညာတတ်ပါဘူးရောင်ပြောတတ်ရောင်လှုပ်တတ်ပါတယ်ပင်ကိုဇရအေးဆေးသလောက်မခံကျင်စိတ်ကြောင့်ဇွတ်ထိုးလှုပ်ပြီးရုတ်တရက်ထိခိုက်နစ်နာတတ်ပါတယ်မိခင်အမအဖွားလိုမျိုးကိုထက်အသက်ကြီးတဲ့မျိုးသမီးကြီးတွေရဲ့ဩဇာလွှမ်းမိုးမှုအောက်မှာရှင်တန်ကြရတတ်ပါတယ်မမြင်အပ်တဲ့နံလောကပိုင်းကမယ်တော်ကြီးတပါးပါရဲ့စောက်ရှောက်ခြင်းကိုလည်းခံရတတ်ပါတယ်ကိုချင်းအိတ်ခါကိုထိမ့်သိမ့်ပြီးကောင်းမြတ်အောင်ပြုမှုနေထိုင်ပေးမှဆိုရင်သူမတူအောင်အောင်မြင်ကြီးပွားတက်ကြပြန်ပါလေလွတ်လပ်မှုကိုအလွန်မြတ်လို့ရဲစွန့်စားရတဲ့အလုပ်တွေကိုအတူနဲ့တတ်တယ်ခကြီးသွာလာနေရတာကိုသဘောကျတယ်ဘ ഹു တုတရှားပွေလိုက်စားလို့တဲ့ဘေးရင်လက္ခဏာကစတဲ့လောကီပညာတွေကိုယုံကြည်လက်ခံပြီးလက်တွေ့စမ်းသပ်ကြည့်လို့ပါတယ်ယုံကြည်ချက်နဲ့ရည်ရွယ်ချက်ကြီးမာကြပါတယ်သူတစ်ပါးရဲ့ဩဇာလွှမ်းမိုးမှုကိုအလွန်မုန်းပါတယ်စွမ်းဆောင်ချက်နဲ့လုံရည်ကံရည်ပြေဝပြီမဲ့လေကောင်းမှချင်းကြာစီစွာစောက်စားရတာကိုပြီးမခံနိုင်ခြင်းတို့ကြောင့်အောင်မြင်ခါနီးမှလက်လွတ်သွားရတဲ့အခြေအနေမျိုးအကြာခဏကြုံတွေ့ရတတ်ပါတယ်။အဲ့ဒါလေးသာမကဘူးမိမိအကျွယ်ရောက်တဲ့အချိန်မှာမိဘတွေစီးပွားကြဆင်းသွားချိန်နဲ့တိုက်ဆိုင်သွားတာမျိုးမောင်နှမအားချင်းတွေရဲ့တန်ကိုခံရခြင်းတို့ပါကြုံရတတ်တဲ့အတွက်စီးပွားရေးမှာစိတ်ရှည်စွာကြိုးစားပြီးမှအောင်မြင်တတ်ပါတယ်။အတိုက်ခံနေတဲ့ကြုံရတဲ့အခါမိုက်ယူရဲ့ဒီဇုတ်ထိုးလောက်ရတဲ့အတွက်နင်းလာတတ်ပါတယ်။ဘာသာရေးကိုပူထိပ်ပန်ဆင်ပြီးလုပ်မယ်ဆိုရင်အထူးအောင်မြင်တတ်ပါတယ်။စစ်ဘက်ဆက်မှုဈေးပညာတည်င်းထောက်စိုက်ပျိုးရေးအချက်ပြုတ်ဒီမှာအထူးကောင်းကျိုးပေးပါတယ်။အချစ်ရင်းနဲ့အိမ်တော်ရေးနှလုံးသားရေးတွေမှာစိတ်အပြောင်းလဲဉာဏ်တတ်ပါတယ်။စုံဖြတ်ချက်မပြတ်မသားဖြစ်တတ်တဲ့ကိုယ့်ချစ်သူနဲ့နားလည်မှုလွဲမာတဲ့အတွက်မကြာခဏချစ်တော်ကဝေဒနာတွေကိုကြိတ်ပြီးခံစားရတတ်ပါတယ်။အချစ်ရေးမှာကိုယ်တိုင်ကစိတ်လှုပ်ရှားမှုတွေများစွာနဲ့အယူအယအကျဉ်းနာခံလို့တတ်ပေမဲ့ကိုယ်တိုင်က ATA ဆက်နေတတ်တဲ့အတွက်အဆင်မပြေဖြစ်တတ်ပါတယ်။ဒါအပြင်ကိုထင်ရတဲ့ဇွတ်ထိုးဆုံးဖြတ်ပြီးတယောက်မကောင်းတယောက်ပြောင်းဆိုတဲ့စိတ်ဓာတ်ကြောင့်မာယွင်းတတ်ပါတယ်။အချစ်ဦးရဲ့ပြစ်သွားခြင်းကိုခံရတတ်ပါတယ်။အိမ်တော်ဖက်ရွေးချယ်တဲ့အခါမှာနှလုံးသားကစံနာထက်ကိုအိမ်တော်ဖက်သားအပေါ်မှာတနာစိတ်တနာချင်းနဲ့ရွေးချယ်တတ်ကြပါတယ်။အိမ်တော်ကြီးမှာအုံနောက်ကိုပို့ပြီးပူဇော်ပြီးဆုံးဖြတ်ရွေးချယ်မယ်ဆိုရင်ပို့ပြီးစိတ်ချမ်းသာရတတ်ပါတယ်။ရုပ်ရည်တင့်တယ်တက်ယုံကမကစွဲဆောင်အားကောင်းတဲ့မျက်ဝန်းသူရှာတောက်ပါတဲ့မျက်ဝန်းတွေကိုပိုင်ဆိုင်ထားတတ်ကြပါတယ်အသားငါးထက်အသီးရွက်ကိုပိုကြိုက်ပါတယ်ကျန်းမာရေးအတွက်ကြက်သွန်နီးဂျင်းငရုတ်ကောင်းတို့ကိုဓာတ်စာဖြင့်မကြာခဏစားသုံးသင့်ပါတယ်တတိထားမဲ့ဒေးရန်ဒီရီကတော့မီးဘေးဖြစ်ပါတယ်မျက်စိမီးချော့ဖြစ်တတ်ပါတယ်စက်ကရိယာတို့ထိခိုက်တတ်ပါတယ်လက်နက်ခဲရန်မီးကြောက်ပောက်ပွဲမှုကိုတတိပြုရပါမယ်ဒါပေမဲ့ဒါကရေပုံရတာဖြစ်ပြီးတတိထားသွာလာဆောင်ရွက်ရင်ပူပတ်ခြင်းမှာဖြစ်ပါတယ်ဦးကောင်းနဲ့ခြေထောက်တွေမှာလည်းထိခိုက်ဒဏ်ရာရတတ်ပါတယ်အရက်သေးစားတောက်စားတဲ့သူတွေကတော့အဲ့ဒီဥပတ်အန္တရာယ်မျိုးအဖြစ်များပြီးမိမအဖြစ်ပါကြုံတွေ့ရတတ်ပါတယ်
ူတစ်ပါးကကိုယ့်ကိုအတိုက်အခံလှုပ်ချင်လာတတ်ပါတယ်ဒါကြောင့်အရက်သေးစားကိုပိုပြီးစင်ချင်တင်ပါတယ်တကူးလမွေးဖွားတဲ့သူတွေဟာရင်ကျေးတိမ်မွေးမှုကိုသဘောကျပေမဲ့လည်းကိုယ်တိုင်ကတော့ခြေမြန်လက်မြန်အပြောမြန်နဲ့ဒဇွတ်ထိုးစိတ်တွေကြောင့်သူများအမြင်မှာရိုင်းဆိုင်နေတတ်ပါတယ်ဒါပေမဲ့သဘာဝကျတဲ့အပြင်အဆင်ကိုနှစ်သက်ပြီးခေပေါ်ဒီဇိုင်းအဝတ်အစားတွေကိုနှစ်သက်တတ်ပါတယ်လူစုလူဝေးမှာလေလာဝါလာမနေတတ်ပါဘူးတွက်လက်တက်ရက်စွာဝတ်စားတတ်ကြပါတယ်အယောင်အဖြစ်ပန်းရောင်အနီရောင်ကြက်သွေးရောင်တို့ကိုတုံးဆွဲတင်ပါတယ်အနက်ရောင်ကိုအထူးရှောင်တင်ပါတယ်ဗရမများနဲ့စိန်ကိုအထူးဝတ်ဆင်တင်ပါတယ်အထူးသဖြင့်ဗရမများလက်စွပ်ကိုလက်ရဘက်လက်ကလေးမှာဝတ်ဆင်တင်ပါတယ်